ခုနှစ်2014ခုနှစ်တကြံမှာမန္တန်ဆောက်လုပ်မှုတွေအရင်နှစ်ကထက်ပိုမိုများပြားလာပြီးလက်မှတ်ရောင်းအားတွေလည်းမြင့်တက်လာသလိုလက်မှတ်ဈေးနှုန်းတွေဟာလည်းအရင်နှစ်ကနဲ့အရှင်ရင်ရော့ကျသွားပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်ကအခုကတော့ရိုးရိုးပေါ့။ရိုးအော်ဒေးတွေကရောင်းလာတယ်ခင်ဗျာ။ဘူရိုင်းပြားတော့သွားတော့အထူးတည်တံ့နေကြတဲ့လူလောက်ပဲဝယ်တယ်ပေါ့။အဲ့လိုမျိုးပေါ့။အကျနဲ့အကျက်ကိုယူကြတယ်ခင်ဗျာ။နောက်ဆုံးနေ့ကိုမသိမယူကြသေးဘူး။audio 3000ကျွဲပါရှင်ဟာဒါမဲ့ဟိုပါပေါ့နော်ဟို3000ကျွဲဆိုရင်မင်္ဂမတို့တက်မှတ်ထားတဲ့ဈေးကဒါ3000ကျွဲလာပြီးတော့ဝယ်တဲ့လူတော်တော်များများဈေးစစ်တယ်ဒါမဲ့ညီမတို့3000ဒီ short ချပြီးရောင်းပေးနေပါတယ်ရှင် audio 3000ပေါ့နော်အကျိုးအကျအကျအတက်နောက်ဒီစနေနေ့ဆိုလို့ရှင်လည်းညီမတို့စနေနေ့ညနေ6နာရီကနေပြီးတော့ည10နာရီထိကိုရေစမ်းနဲ့မီးတွေစမ်းနဲ့ဖွင့်ပွဲသဘောမျိုးလေးပေါ့နော်အဲ့လိုမျိုး season လေးရှိပါတယ်ရှင်အဲဟုတ်ကဲ့ကျမတို့လက်မှတ်1000နီးပါးတော့ထွက်သွားပါပြီရှင်နောက်ထပ်လူရောက်900လောက်ပဲပြင်တော့ကျမတို့တစ်ကက်တွေကုန်သွားပါပြီကုန်သွားပြီဆိုတော့ဒါပြဿနာကြီးရှိတာပေါ့နော်မှောက်ကိုတော့ဖြစ်သွားနိုင်တာပေါ့ကုန်သွားပြီကျမတို့ဘက်ကလည်းလုံးဝထောက်ရောင်းတော့မှာမဟုတ်အဲ့တော့အချင်းချင်းပြန်ဝင်ရတဲ့အခါမှာဈေးလေးနည်းနည်းများသွားတာမျိုးပါမျိုးဖြစ်နိုင်ပါတယ်ရှင်ဟုတ်ဒီနေ့ကဝယ်လို့ကနည်းနည်းတက်လာပါရဲ့ရှင်။ဘာကြောင့်လဲကျွန်မထင်ပါတယ်စီးပွားရေးလည်းနည်းနည်းအဆင်ပြေလာကြတယ်ပေါ့နော်။ဒီ2014ခုနှစ်2013တနှစ်လုံးမှာကလေးကကျွန်မတို့တကြံပြီးကလေးနောက်ပိုင်းမှာတွေကကျွန်မမြန်မာနိုင်ငံအနေနဲ့ဟိုဘယ်လိုပြောမလဲ international အထိကို opening up တွေလုပ်လာတယ်။နောက်နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေကိုဖိတ်ခေါ်လာရဲဆိုတဲ့အတွက်ကြောင့်မြန်မာနိုင်ငံဒီရန်ကုန်မြို့ပေါ်အတ္တိကာတော့ရန်ကုန်မြို့မှာနေတဲ့လူငယ်လူရွယ်တော်တော်များများအတွက်အလောက်ကန်ခွင့်လန်းနေပို့ပြီးတော့ကောင်းမွန်လာတယ်ပေါ့နော်။အဲ့ကကြတော့တို့တို့အတွက်ဝင်ငွေတိုးပွားလာတဲ့အတွက်ဒီလိုမျိုးအချိန်မှာတို့ပျော်ဖို့ရှင်ဖို့ဒါတို့တို့အတွက်အချိန်ကောင်းတစ်ခုပေါ့နော်။အဲ့လိုမျိုးညီမခံစားရပါတယ်ရှင်ဟုတ်โอเคလက်မရောင်းအားလည်းတက်လာပါတယ်ရှင်နောက်ပြီးတော့ဟိုလူငယ်တွေရဲ့စိတ်ပါဝင်စားမှုပေါ့เนาะအရင်တော့ဆိုရင်တော့ဟိုဟာမန်နက်ဆိုရင်တော့ပြီးတော့အခုစားတော့အဲ့လိုမျိုးမဟုတ်တော့ဘူးဆောင်းစနစ်တန်ကအစ DJ ကဘာတူလဲဆိုတာအစသူတို့အသိအမြင်ပေါ့အဓိကဒီ internet ပိုင်းနေပါညာပေါ့เนาะကျမတို့ဒီဆက်သွယ်ရေးကဏ္ဍတွေဖွံ့ဖြိုးတိုးတက်လာတဲ့အတွက်သူတို့အဲ့အပိုင်းတွေကိုလည်းစိတ်ဝင်စားလာကြတယ်ရှင်အရင်တော့ဆိုလက်မလောင်ဝင် audio ဘလောက်လဲအဲ့လိုပဲပြောပြီးတော့ပဲဝယ်ကြတာပေါ့เนาะဒီနေ့မှကြတော့ DJ ဘာတူလဲအဲ့လိုမျိုးပေါ့เนาะသူတို့ဒီအသိအမြင်လေးတွေပို့ပြီးတော့ကြဲလာတာပေါ့ဟာဝစားဆင်ရမှုအပိုင်းပေါ့တော်တော်များများပြောကြတယ်ပေါ့တကြံညမင်းကလေးတွေအကုန်လုံးကဝစားဆင်တာပတ်ဆက်တယ်မတ်ရိုင်းတယ်ပေါ့နော်အဲ့လိုမျိုးတစ်ခုခုပေါ့နော်အရင်ကြီးကို hot လွန်အကြီးရယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လေကျမတို့မန်တပ်မှာအတက်နိုင်ဆုံးကျမတို့ကထိန်းချုပ်သွားမှာပါဘာလို့လဲဆိုတော့ကုမ္ပဏီမန်တပ်ဖြစ်တယ်နံပါတ်1အချက်နံပါတ်2အချက်ကကျမတို့ဒီကုမ္ပဏီမှာကျမတို့ဒီမြန်မာနိုင်ငံရဲ့ယဉ်ကျေးမှုထုံးတယ်ကျမဒီကုမ္ပဏီနဲ့ပတ်သက်ပြီးတော့လည်းအမှားဒီကုမ္ပဏီမှာလာဒီမန်တပ်မှာလာပြီးတော့ရေကစားမဲ့လူတော်တော်များများရှိတယ်ပေါ့နော်နိုင်ငံသားအတိုင်းဝိုင်းအာဖောရိန်နာတွေလည်းကျမဖိတ်ကြားလိုက်အရောက်100နီးပါးတော့တို့လာရေကစားကြမယ်ပေါ့နော်နိုင်ငံပေါင်းစုံအဆောစိုးရိမ်တာတခုကအဲ့လိုမျိုးပေါ့မြန်မာတကြံဆိုတာဒီလိုမျိုးကြီးလားလို့တို့ထင်သွားမှာကျမအရင်စိုးရိမ်ပါတယ်အဲ့တော့ဒီတကြံမှာကျမတို့တွေအကုန်လုံးခင့်မိကြပါမယ်ကျမတို့ခင့်မိစွာဝတ်စားခြင်းရညပါမယ်ဒါပေမဲ့ခစ်ကိုတော့ကျမတို့စံတက်မသွားကြပါဘူးဟုတ်အရှင်နှစ်ကမန်တန်ဆောက်လုပ်မှုတွေကိုခွင့်ပြုရမှာကဘာအေးဖျားလက်မှာမန်နဲ့အရေးအတွက်နေပါခဲ့ပြီးဒီနှစ်မှာပုံမှုခွင့်ပြုလိုက်တာကြောင့်အခုနှစ်ရဲ့မန်တန်အရေးအတွက်ဟာပုံမှုများပြားလျက်ရှိကမန်တန်ထိုင်မှုအတွက်ဝယ်ယူသူတွေလည်းများပြားလျက်ရှိတာဖြစ်ပါတယ်ဒါအပြင်မန်တန်လက်မှတ်ခစီနှုန်းတွေဟာလည်းအရှင်နှစ်ကထက်ရောနေလျက်ရှိပြီးမန်တက်စီစဉ်သူတွေဟာလက်မှတ်ရောင်းချတဲ့အချိန်မှာထပ်မံဈေးနှုန်း short ချရောင်းချပေးမှုတွေပါရှိရလို့သိရပါဗျ။မန်တက်လက်မှတ်ဈေးနှုန်းတွေမှာတော့တရံဝင်ပေါက်ဈေးအနည်းဆုံးကျပ်3000ခွဲကနေ3000ကျော်အထိရှိပြီးတာမန်လက်မှတ်ရောင်းချမှုတွေကတော့ကျပ်3000ခွဲကနေ4000ခွဲ5000လောက်သာဈေးနှုန်းကျတင်တာဖြစ်ပါတယ်။လက်မှတ်ဈေးနှုန်းတွေဟာကန်တော်ကြီးပတ်လည်မှာရှိတဲ့မန်တက်တွေကဈေးနှုန်းပုံမှုတက်တာပြီးကဘာရေးဖျားလမ်းပေါ်မှာရှိတဲ့မန်တက်ဈေးနှုန်းတွေကတော့ဈေးနှုန်းပုံမှုများပြားလျက်ရှိပါတယ်။ဒါအပြင်မန်တက်ပြင်ဆင်မှုအပိုင်းမှာလည်းပုံမှုအကောင်းမွန်အောင်စမ်းသစ်တဲ့ဒီဇိုင်းတွေနဲ့တိဆောက်ထားတာကိုတွေ့ရပါတယ်။မန်တက်လက်မှတ်တွေကိုရောင်းချတဲ့နေရာမှာတရံဝင်လက်မှတ်ပေါက်ဈေးထက်ဈေးနှုန်း short ချပြီးရောင်းချပေးသလိုလက်မှတ်ဆောင်ရည်များများစုပြီးဝယ်ယူပါကဈေးနှုန်း short ချပေးခြင်းလက်မှတ်ဆောင်ရည်ပို့ပေးခြင်းစတာတွေကိုပြုလုပ်ပေးလျက်ရှိရလို့သိရပါတယ်။